တကယ်ကျတော့အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ The MNSN Shadow ရဲ့ Episode 19 Man ဖြစ်ပါရယ်မေကာနန်းတော်ရဲ့ကွင်းပြင်မှာတော့ Iris က Die Legend နေတော့အတိတ်အကြောင်းတွေကိုသတိရသွားခဲ့တယ်ငယ်ဘွားတော်က Die မှာထူးချွန်ပြီးအများရဲ့လေးစားမှုကိုခံခဲ့ရတဲ့ Iris ကသူ့တိုင်းမျိုးကိုကောက်ကွယ်ဖို့ကြိုးစားခဲ့ပြီးမဲ့အဖေဖြစ်သူတော်မယုံကြည်လို့အတုံးမဝင်တဲ့လူတယောက်လိုခံစားနေရတာကြောင့်တင်းနေခဲ့တယ်မျိုးရဲမှာတော့မိုးအုံနေပြီးဘူရှင်ပြန်ပွဲရဲ့ Fight နေပွဲစဉ်တွေကိုဆက်လက်ကျင်းပနေခဲ့က VMB တန်းမှာတော့ Kageno ရောက်နေခဲ့တယ် VMB တန်းကတော့စိတ်မဲကွာ Coffee တောက်ပြီးပွဲချီရတဲ့ Fee ကရှယ်မိုက်တာပဲမင်္ဂလာပါခကဲနုဟုတ်ကဲ့မင်္ဂလာပါဒါနဲ့နင်တော့နေတာကမစ္စကိုရှိကော်ဖီလားဟုတ်တယ်ကျွန်တော်ကခါလာလीဆိုမကြိုက်ဘူးလေအခုဟာကမခါတဲ့နုကော်ဖီပါဟုတ်လားတောက်ကြည့်အောင်မဲမစိုးဘူးကောင်းသားပဲအဲ့ဒီအချိန်မှာဘီထရစ်ရောက်လာခဲ့ပြီးအဆောင်နေကသူ့ကိုပေးမဝင်ပေမဲ့ Iris ရဲ့ခွင့်ပြုချက်ကြောင့်ဝင်ခွင့်ရသွားခဲ့တယ်ဘီထရစ်ပြောက်နေတာနှစ်ချီနေပြီနော်ဟုတ်တယ် FTR ကိုရှာနေလို့ပဲကူပြီးရှာပေးရအောင်မလားရပါတယ်အလုပ်ရှော့မခံပါနဲ့ဒါနဲ့လာပြိုင်တဲ့သူတွေထဲမှာရောသဘောကျတဲ့လူရှိလားခါကဲနုရဲ့ဓာတ်ရိုက်ကိုသဘောကျတယ်ဟမ်မနောက်ပါနဲ့အဲ့ဒီကောင်ကဘူရှင်ကျောင်းကကျောင်းသားဆိုပေမဲ့အပေဒူးလေးပါသူ့မကလဲတောင်သူ့ထပ်ပို့ပြီးတော့ပါသေးတယ်ဘီထရစ်ချင်တာလည်းဖြစ်နိုင်ပါတယ်ခါကဲနိုလည်းဘီထရစ်ကိုလေးလာနေပြီသူ့မရဲ့ပုံစံကယိုရှင်းပေမဲ့ဒါရေးမှာတော့ဒိမက်ကင်းနဲ့လူကြောက်ဖြစ်နိုင်တယ်လို့တွေးနေခဲ့မိတယ်တစ်ဖက်မှာလည်းဒိုဝန်ကအိုရီယာနာဘီင်ကိုစေးခတ်ပြီးထိန်းချုပ်ဖို့ကြိုးစားနေကရိုးစတာပြန်မြောက်လာခဲ့ရင်အိုရီယာနာဘီင်ကိုအတုံးချပြီးမေဂါဘီင်ကိုလုံးချံမှုချက်စီနေခဲ့တယ်ဒါပေမဲ့ပြန်ပွဲမှာပေါ်လာတဲ့ခါကဲနိုကြောင့်တိုင်ပတ်နေပြီသူ့ရဲ့နောက်ကျောင်းကိုစုံစမ်းလို့မရတာကြောင့်မြောက်ခိုင်းကလူဖြစ်နိုင်တယ်လို့သတ်မှတ်လိုက်ကရှယ်ဒိုးဖွဲ့သားပြန်ပွဲမှာပေါ်လာခဲ့ရင်သူတို့ကိုစီယုံပြီးတိုက်ခိုက်မှုတွေးနေခဲ့တယ်ဘူရှင်ပြန်ပွဲကိုအိုရီယာနာဘီင်ရောက်လာတော့ဘေးမှာထိုင်နေတဲ့ဘီထရစ်ကနန်လိုက်တာဘာနန်စီးလဲဘာပြောတယ်ငါတို့ရဲ့ဘင်ကြီးကိုစော်ကားလိုက်တာပဲသူ့ကိုဖမ်းကြစမ်းခဏနေဦးသူကငါဖိတ်ထားတဲ့ဒါဝိဆာဘီထရစ်ပဲဟမ်သူရဲ့ကောင်ဘီထရစ်လားခုနကပြောလိုက်တာ sorry ပါနောက်မှထွေးကြတာပေါ့ဒူဝန်လည်းပြန်ပွဲမှာပေါ်လာတဲ့ Beatrice ကိုရှင်းထုတ်ဖို့ကြံစည်နေပြီး Iris တက်ဓာတ်ရိုက်ဖို့ကောင်းတာကြောင့်ပြန်ပွဲမှာ Mega Bean ကိုလွတ်ချက်မဲ့အစီအစဉ်ကိုရက်ချင်ပေးမယ် Rooster ပြန်ပွဲကိုရောက်လာခဲ့ရင်အကုန်လုံးကိုရှင်းပြဖို့မိစ္ဆာခိုင်းသားတွေကိုအမိန်ပေးထားခဲ့တယ်ပြန်ပွဲမှာတော့ Kageno ရဲ့အမဖြစ်သူကလဲကပြန်ပွဲကိုအနိုင်ယူခဲ့ပြီး Iris နဲ့ Kageno တို့ရဲ့ပွဲစဉ်ကိုလည်းရောက်ရှိလာခဲ့တယ်ပြန်ပွဲထဲကဝင်လာတဲ့ Iris လည်းသူ့ရဲ့ပြန်ပွဲကိုလေ့လာနေရင်နေကငါးတက်ပြန်ပွဲကောင်းပဲအာနဲနေတဲ့မျက်နှာနဲ့တံပါနဲ့ခုံအကိုဖုံးကွယ်ထားတဲ့လူလိမ်ဘာပဲဖြစ်ဖြစ်ငါ့ကိုတော့မနိုင်ဘူးပွဲဆိုင်ရင်အဲ့ဒီကောင်ကိုအပီကျုံးပြမယ်မြူထဲမှာတော့မင်းသမီး Rose ရောက်နေပြီးပြန်ပွဲကိုတောက်ဖို့တရုပ်ဖြတ်ထားကနေတော့စီကိုထွက်လာခဲ့တယ်ပြန်ပွဲမှာတော့ Erica စတိုက်ဖို့ကြိုးစားခဲ့ပြီးမခခဲနေတဲ့တိုက်ခွက်တွေကိုကြုံမြင်နေတာကြောင့်လှမ်းသွားခဲ့ပြီးရှောင်ထွက်လိုက်တယ်ခုနကငါအခုတ်ခံလိုက်ရတာလားမဟုတ်ဘူးငါဘာဖြစ်သွားတာလဲစချကြမယ်လေ Iris ဒီဘက်ကိုကြောက်နေလို့မဖြစ်ဘူးအမြဲတမ်းရှင်းပြရမယ် Iris ကဒုတိယချိန်တိုက်ခိုက်ဖို့လုပ်ပေမဲ့သူပဲခံရမယ်လို့မြင်နေတာကြောင့်လှမ်းသွားခဲ့တယ်ရုပ်ဖြတ်ထားတဲ့ Rose နဲ့နန်းတော်ထဲကိုဝင်လာခဲ့ပြီးတင်ဆုံးနေတဲ့မိစ္ဆာခိုင်းသားတွေနဲ့အဖမ်းခံနေရတဲ့လူတွေကိုတွေးလိုက်ရလို့အန်အော်နေတော့ Shadow ဖွဲ့ဝင်တွေကြောက်နေတာကိုပါတွေးလိုက်ရတယ်အထက်ကိုဝင်သွားလိုက် Rose လုဆတ်ရှိတာကိုဆက်လို့တဖက်မှာတော့ပြန်ပွဲထက်က Iris လည်းစိတ်ကူးထဲမှာခခဲနေကိုတိုက်ခိုက်နေပေမဲ့သူပဲခံနေရတယ်လို့မြင်နေတာကြောင့်တိုက်ခိုက်ဖို့ကိုရှက်တန်းလိုက်ပြီးလူတွေက Iris ကိုအပြစ်တင်နေကြတယ် Iris လည်းတင်းသွားပြီးမှော်ဆွမ်းနဲ့ဖိခုတ်လိုက်ပြီးမဲ့ခခဲနေကကလိုက်ပြီးစောင့်တွန်းလိုက်တာကြောင့်မှောက်သွားခဲ့ကဒါနဲ့အထောက်ခံလိုက်ရလို့ပြန်ပွဲကနေရှုံးနေသွားခဲ့ရတယ်ပြန်ပွဲကိုကြည့်နေတဲ့ Iris ရဲ့အဖေလည်းပွဲချင်းစင်ကနေထွက်သွားခဲ့ပြီးဒူဝန်ကတော့ပြန်ပွဲရဲ့ရလက်ကိုအန်အောင်းနေတော့ Rose ရောက်လာတာကြောင့်အလုံးကအန်အောင်းသွားခဲ့တယ်နောက်ဆုံးတော့ရောက်လာပြီးပေါ့ငါချစ်လေးနင်းအဖေလည်းနင်းကိုမျှော်နေတာသမီးလေး Rose ပြန်လာပြီလားဖြစ်ခဲ့တာတွေကိုတောင်းပန်ဖို့လာခဲ့တာပါခမဲတော့နောက်ပြီးနောက်ဆက်တွဲလောက်ရတဲ့အတွက်လည်းကြိုပြီးတောင်းပန်တာပါခလုတ်ပါတယ် Rose မေဘေးကြီးအဲ့လိုပြောခိုင်းလို့လားဂျိုတီယန် Rose ကဒူဝန်ကိုဝင်ခုတ်တာဘယင်ကြီးနဲ့ကားလိုက်တာကြောင့်ဘယင်ကြီးလည်းတည်ဆုံးသွားခဲ့တယ်ဘာဖြစ်ကုန်တာလဲကိုဖိကိုကိုပြန်တက်တဲ့သမီးမိုက်ကိုဖမ်းကြစမ်းဒူဝန်ရဲ့တပည့်တွေလည်းမိစ္ဆာခိုင်းသားတွေဖြစ်ပြောင်းသွားပြီး Rose ကိုဝင်ခုတ်တယ်ဂျိုတီယန်ပြင်းနေပေါက်ကနေခကဲနူပေါ်လာပြီးမိစ္ဆာခိုင်းသားတွေအကုန်လုံးကိုရှင်းပြလိုက်တယ်မင်းကဘာဝင်ရှုပ်တာလဲငါရဲ့တယုံမှန်ကိုပြရမယ့်အချိန်ပဲအထာကျတဲ့အခြေသခင်ကြီး Shadow ပဲခွေးမသားပေါ်လာပြန်ပြီနော်နေဖြစ်နေတာကိုနင်းရဲ့ဓာတ်ရိုက်ကိုမြင်ခနေကဒါသမားဖြစ်ချင်ခဲ့တာငါ့ကိုဓမြရဲ့လက်ထက်ကကဲခဲ့တာလဲနင်းမဲမလားနင်းလို့တမားလေးလူဖြစ်ဖို့ကြိုးစားခဲ့ပေမဲ့အခုချိန်နေဖြစ်မလာသေးဘူးမင်းရဲ့တိုက်ပွဲကမပြီးသေးဘူးလေကောင်းပြီဒါဆိုနောက်မှတွေ့မယ်ရှယ်ရိုဘယ်ထွက်ပြေးမလို့လဲရက်လိုက်စမ်းဒိုဝန်ဝင်မပါနဲ့ရှယ်ရိုမဆောက်လို့မဟုတ်ဘူးအဆောင်နေဖယောက်ကုန်တာလဲဟာဒိုဝန်ရဲ့လူတွေကတော့ရှယ်ရိုဖွဲ့ရဲ့လက်ချက်ကြောင့်လစ်ကုန်ပြီးယူတီယဘီဒရစ်ရောက်လာကခခဲနေကိုဝင်ခုတ်လိုက်တယ်တိုက်ပွဲအချိန်ကြောင့်ဖွဲ့ချစ်စင်လည်းပျက်စီးသွားပြီးဒိုဝန်လည်းထွက်ပြေးသွားခဲ့ကမိုးရီထဲမှာတော့နှောက်သားပွဲချမ်းနေခဲ့တယ်အဆောင်နေချစ်ရှုပ်ပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်